ိုင်ငံတော်အနေဖြင့်ဒေသအလိုက်အဓိကကုန်ထုတ်လုပ်မှုများကိုအလေးထားဆောင်ရွက်ရေးနှင့် MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်အားပေးဆောင်ရွက်လျက်ရှိရာပြည်အောင်စုနယ်မြေနေပြီးတော့ပုဗ္ဗတိတိမြို့နယ်မှာရှိတဲ့မိုးတိတိအထည်ကျုံနယ်ဖြန့်ချီရေးလုပ်ငန်းဟာဆိုရင်ပို့ကုန်ကဏ္ဍမြင့်တင်ရေးဒေသရင်းစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်လျက်ရှိပါတယ်မူတီတီအထည်ချုပ်နှင့်ဖြန့်ချီရေးလုပ်ငန်း၌ဆောင်ရွက်လျက်ရှိသည့်လုပ်ငန်းအစဉ်စဉ်ကုန်ချမ်းများဝယ်ယူရရှိမှုအခြေအနေများဖြန့်ပြူရောင်းချမှုအခြေအနေများနှင့်ဒေသခံပြည်သူများအားအလုံအကိုင်ဖန်တီးပေးနိုင်မှုအခြေအနေများအားမန်နေဂျင်းဒါရိုက်တာဦးဖြိုးသူကယခုလိုပဲပြောကြားခဲ့ပါသည်။ဟုတ်ကဲ့ကျွန်တော်ကတော့ဦးဖြိုးသူဖြစ်ပါတယ်။လက်ရှိမူတီတီရဲ့ဖောင်ဒါလည်းဖြစ်တယ်ဘာလို့မန်နေဂျင်းဒါရိုက်တာလည်းဖြစ်ပါလဲ။ဟုတ်ကဲ့ပါရှင်။ကျွန်တော်စတင်ကြောင်းဖြစ်တာကတော့စတဲ့ရက်ဆိုပြောရအောင်ကျွန်တော်တရက်အားလာနော်ထောက်ဆန္ဒလို့နေဖြစ်ပါတယ်အစတင်မြင်ခဲ့တာတော့ကျွန်တော်တို့ဒီရန်ကုန်ပါဘို့လေကျွန်တော်ရင်တောင်ကြာတော့ကဒီအထည်နဲ့ပတ်သက်ပြီးတော့မြင်ဦးပြင်ပြီးကျွန်တော်တို့လည်းလုပ်ချင်နေရှိရတဲ့ဆက်စားနေတော့ကျွန်တော်တို့ကဒီအချုပ်ဆိုင်တို့လေးပေါ့နော်ကျွန်တော်တို့စပြီးတော့တီဆောင်ဖြစ်ပါတယ်အတီဆောင်ဖြစ်တာတော့ကျွန်တော်ရန်ကုန်မန်လေးနန်းဟောင်းပေါ့နော်ပြည်မနာပေါ့အရင်းနဲ့မဆောင်လို့မှစဖြစ်ပါတယ်လုပ်ချင်တဲ့ရည်ရွယ်ချက်ကတော့သူကကျွန်တော်မျိုးမျိုးနိုင်ပေါ်လေမြန်မာသူများစီကတော့ဝယ်ဝတ်တဲ့အချိန်မှာသူကဈေးနှုန်းတက်တော့တာရှိတယ်နောက်ပြီးတော့အသားလေးရတယ်ပေါ့ကောင်းတယ်ပေါ့နော်ဒီရှိခံတော့သိရတယ်အဓိကတော့ဈေးနှုန်းပေါ့ကျွန်တော်တို့ဒီလူလက်တန်းသားရဲ့အောက်ခြေဒီအခြေခံလူလက်တန်းသားဒါပတ်ဆက်တဲ့စုံတော့ဝတ်နိုင်တဲ့နှုန်းမျိုးဖြစ်တယ်ဆိုကျွန်တော်တို့ကလည်းဒါလေးကအခုအတွက်လည်းအဆင်ပြေတယ်နောက်အများအတွက်လည်းအဆင်ပြေတယ်ဆိုပြီးတော့ဒါလို့စာလို့ဖြစ်နေတာဖြစ်ပါတယ်ကျွန်တော်တို့ကုန်ငန်းကတော့လက်ရှိကျွန်တော်တို့ဒီကိုရီးယားကနေမှတင်တင်လာလည်းရှိပါတယ်။နောက်သေယုံဘက်ကလည်းတင်တင်လာလည်းရှိပါတယ်။ကျွန်တော်တို့အဓိကအသုံးပြုတဲ့မျိုးစားရတယ်ကျွန်တော်တို့ဒီကိုရီးယားအလွယ်ပေါ့နော်ကျွန်တော်တို့အရင်ကကိုရီးယား IDY ကိုခေါ်တဲ့ဒီဆွဲသားပေါ့နော်ဒီဟာအဓိကလုပ်ပါတယ်။ပြီးရင်နောက်တစ်ခုကတော့အသေယုံဘက်ကဝင်တဲ့ကျွန်တော်တို့ဒီ ANC ဆိုတဲ့နောက်ထပ်ဆွဲသားမျိုးလုပ်ပါတယ်။ကျွန်တော်ကတော့ခြေဖုံလို့ပါလို့ကတော့တတိယမျိုးစားနေတယ်ကျွန်တော်တို့ထုတ်လို့ဖြန့်ပြပါတယ်။နောက်မှလည်းရှိဒီဇိုင်နာအသုံးပြုရှိပါတယ်။စီနီယာဒီဇိုင်နာတူကြီးရဲ့လက်ထောက်ဒီဇိုင်နာတူကြီးရဲ့ပေါ့နော်။ဒါသူကနေပဲကိုယ်ပိုင်ဒီဇိုင်းနေတယ်ကျွန်တော်တို့ဟုတ်ကဲ့ရှင်ရပါမယ်။ဂျမင်းကတော့ကျွန်တော်တို့ဥချိန်ကြီးဒီအထည်ရုပ်လုပ်ငန်းမှာဝန်ထမ်းပေါင်း300ကျော်ပေါ့နော်320လောက်ကျွန်တော်တို့ခန့်တာရှိပါတယ်။ဒုက္ခကစားတော့ဟိုးရခိုင်နေရပါပဲကျွန်တော်တို့ဒီလက်ရှိနောက်ဆုံး update ဒီ minimum wage ကိုလည်းကျွန်တော်ကြော်ပါတယ်။အခြေခံကကျွန်တော်38,000ကျော်မှတ်ထားပါတယ်။အဲ့ဒါအပြင်ကျွန်တော်တို့ကဝန်ထမ်းတို့အခမဲ့ပေါ့နော်အဆောင်အစင်းမြင့်ဒီအဆောင်လဲအခမဲ့ဆောင်လဲပေးထားပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့အနည်းစင်ပေါ့နော်ဒါတော့ပေါ့အဲ့နိညာပေါ့နော်နိညာဒါအခမဲ့အားရတာအားရနေကျွန်တော်တွင်းလဲခံချွေးတယ်ပေါ့ဒါတော့ကျွန်တော်အချိန်ခံပေးတယ်ပေါ့။စိုင်ရာကတော့ကျွန်တော်တို့ဒီလုပ်ငန်းစတင်ခဲ့ရတယ်ကျွန်တော်တို့ကဒါနေပြီးတော့စီးပင်းလိုင်စင်ပေါ့နော်။အဲ့ဒါစပြီးရည်ရွယ်ခဲ့ပါတယ်။အဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ဒီစက်မှုမြင့်ကနောက်မှာရှိတဲ့ SME အဲ့ရမြန်မာပြောင်းလဲကျွန်တော်တို့က2018ခုနှစ်မှာဆောင်ရွက်ခဲ့တယ်။အဲ့နောက်တခြားဒီ government sector ဆိုကျွန်တော် 2018 မှာပဲကျွန်တော်တို့မိုးတီတီလိုလိုတရားဝင်ပေါ့နော်ကျွန်တော်တို့ကိုဘတ်တစိတ်ခင်းနဲ့ဒီအဝင်တင်ပြီးတော့ကျင်းပလာလည်းရှိပါတယ်။အခုနောက်ပိုင်းမှာတော့ကျွန်တော်တို့ကဒီ MSME ဖွဲ့နဲ့ဘူရောဖာဝတာရှိရဲ။အဲနောက်ပြီးကျွန်တော်တို့စက်မှုဝင်ကြီးဌာနအောက်မှာရှိတဲ့စက်မှုစီစဉ်ကြည့်ရင်းနဲ့လည်းကျွန်တော်တို့အကြီးစားလုပ်ငန်းလိုက်ဆင်းနေအရာရှိအောင်ကျွန်တော်ဆောင်ရွက်ခဲ့တာရှိတယ်။အခုနောက်ပိုင်းကတော့အဓိကတော့ကျွန်တော် MSME နဲ့အဓိကကျွန်တော်ပူးပေါင်းဆောင်ရွက်တယ်ဒီလူတွေမှာတော့ပြန်ပေါ့ကျွန်တော်တို့ပြာပွဲတွေပေါ့နော်ပြာပွဲတွေပြာပွဲတွေလိုက်ပြီးတော့အဲကြားတာတာရှိပါတယ်။ပြီးရင်နောက်ထပ်မန်မာနေနဲ့တော့ကျွန်တော်တို့ကမန္တလေးတိုင်းဒီသာကြီးပေါ့နော်ဟိုကျွန်တော်တို့ဆောင်လုံးလုံးမရှိမြားအတင်းကိုလည်းကျွန်တော်2022မှာကျွန်တော်ဝင်ရောက်ထားပါတယ်ပြီးလို့ရှိရင်လန်လီတိုင်းထေချုပ်လုံးမရှိမြားအတင်းကို2022မှာကျွန်တော်တို့အဖွဲ့ဝင်အနေနဲ့ဝင်ရောက်ထားပါတယ်နေပြီးတော့ MSME နေနေရတော့ကျွန်တော်က2019ခုနှစ်ကလေးကပဲကျွန်တော်ပြုပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်လက်ရှိမှာတော့ကျွန်တော်ဘူရန်ကလည်းဒီပုံပတ်ဒီမျိုးနဲ့ MSME ရဲ့လူရအုပ်ရအနေနဲ့ပြန်ပါဆောင်ရွက်ရရှိပါတယ်ဒါလက်ရှိကျွန်တော်တို့ဖြန့်ချိန်မှုကတော့ဒီကတော့ကျွန်တော်နေပြီးတော့ပြင်းရနေမှာကျန်ပေါ်မှာလည်းကျွန်တော်တို့ရဲ့ရောင်းဆိုင်မှုတွေပေါ့နော်။ငွေလက်ဒီဆိုင်တွေရဲ့ရှစ်ဆိုင်ကျွန်တော်တို့ဖွင့်လှစ်ထားတယ်။နောက်ပြီးတောင်ကြီး၊ကောင်းကြီးမှာလည်းကိုယ်ပိုင်ကဖွင့်လှစ်ထားပါတယ်။မန္တလေးရဲ့လားလို့ပဲ။ကျွန်တော်ဒီနယ်လက်ကားတွေဒီနေ့ကတော့မြန်မာနိုင်ငံရဲ့မြို့ကြီးပေါ့နော်။အားလုံးမိသားမှာကျွန်တော်တို့ကလက်ကားတွေဖွင့်ထားနိုင်ပါတယ်။ပြည်ရင်းမှာပြီးတော့ကျွန်တော်တို့ဒီ online shop ပုံစံနဲ့ပေါ့နော်။ဒီ online mall တွေရောင်းချရလေးရှိတယ်ပြည်နိုင်ငံလုံးကတော့အဲဒီလက်ဒီလက်ကား online ကနေလည်းကျွန်တော်တို့ပေါ်နေတာရှိပါတယ်။ဒီပါအနေနဲ့ကတော့ရခင်ကျွန်တော်တို့ဒီကိုဗစ်ကာလတွေရောပါတယ်ကျွန်တော်တို့ဒီအမေရိကန်ရောဆင်ကာပူရောပေါ့နော်ဒီထိုင်းရောမလေးရှားရောပို့ပါတယ်ထိုင်းအခုဆိုရင်ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့ဒါအိမ်ရောက်နေချိန်စနေနေ့ကိုကျွန်တော်တို့တော့ရှောက်ပို့ဆောင်နေတာရှိပါတယ်ဒါတော့ဒီပါနဲ့ပတ်သက်တာတော့အခုချိန်ကြီးအမေရိကန်လည်းပို့နေရတော့ပါပဲကျွန်တော်ထိုင်းအဓိကတော့ထိုင်းဈေးကွက်ရယ်ကျွန်တော်အမေရိကန်ဈေးကွက်ဒါဆင်ကာပူကတော့ရန်ကုန်ကနေ
တပိုင်းပို့ရမှာဖြစ်တယ်။အဲ history နေနေကတော့ဟိုအကြမ်းမြင့်ကျွန်တော်တို့ကအပိုင်း၃ပိုင်းရှိပါတယ်။ကနေဦးကတော့ကျွန်တော်တို့အချုပ်ဆိုင်ဘဝပေါ့နော်။အချုပ်ဆိုင်ဘဝကတော့အဲပထမတော့ကျွန်တော်တို့တရ5လမှာတရ5လ2015မှာကျွန်တော်အချုပ်ဆိုင်အင်းနဲ့စတယ်။သို့တော်လည်းပဲအဲဒီကတည်းကကျွန်တော်တို့ကဒီအထင်ကျုပ်လုပ်ငန်းအဖြစ်နဲ့တော့ရည်ရှိမှာသွားမှာဆိုတဲ့စိတ်ကူးမျိုးနဲ့ကျွန်တော်လူဘူပေါ့နော်လူဘူနဲ့ကျွန်တော်လုပ်ခဲ့တာဖြစ်ပါတယ်။ကျွန်တော်ဘုဒ္ဓဆိတ်လိုပဲတက်ခဲ့တယ်ပေါ့နော်။အဲ့ဒီ2016မှာတော့ကျွန်တော်တို့ထပ်ပြီးတော့ဒီတင်မနာမှာလိုပဲကျွန်တော်စိန်ကောင်းသားမှာလည်းထပ်ပြီးတော့ဆိုင်ပွဲဖွင့်လင်းနိုင်ခဲ့တယ်။2019မှာတော့ကျွန်တော်တို့ဒီမီဒီယာမျိုးမှဆိုပြီးတော့မျိုးမှဒီမှာကျွန်တော်အချုပ်ဆိုင်နေနဲ့ကျွန်တော်ထပ်ပြီးတော့ဒူးချိတ်ခဲ့တယ်။ဒါလားတူပဲ2019မှာကျွန်တော်ကြောက်စဲမှာလည်းလာတော့ထပ်ပြီးတော့ကျွန်တော်အချုပ်ဆိုင်ပေါ့နော်။အဲ့ဒါကတော့ကျွန်တော်ရဲ့ကနေဦးခြေလန်းနေနေတော့ကျွန်တော်တို့သွားခဲ့တာကအချုပ်ဆိုင်အခြေစားပုံစံကိုကျွန်တော်သွားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်2016ခုနှစ်ဒီပဲနှစ်ကုန်တော့မှာတော့ကျွန်တော်ဒီနေ့တကားပေါ့နော်။အဲ့လိုလေးရကျွန်တော်တို့တောင်းဆိုတာတာရှိတဲ့အတွက်2016နှစ်ကုန်လောက်ကစပြီးကျွန်တော်တို့ကအဲဒီအချုပ်ဆိုင်ဖြစ်လဲသွားလို့ဒီဘက်မှာလည်းကျွန်တော်ထည့်ထုတ်လုပ်နေအသေးစားနေနဲ့စတင်ပြီးတော့ပြောင်းလဲလာတာရှိပါတယ်။အဲ့မှာဆိုရင်တော့2016လောက်မှာတော့ကျွန်တော်တို့ဝန်ထမ်းရန40လောက်ရှိတာပေါ့နော်။ဘုရားကလည်းဦးလုံလုံကတော့ကျွန်တော်ဝန်ထမ်းလေး3ဦးနဲ့ကျွန်တော်တို့ပြန်လည်ပြင်ပေးတာ။အဲ့ဝန်ထမ်းတော့လည်းစားတယ်2016လောက်မှာတော့ကျွန်တော်ဝန်ထမ်း40လောက်ဖြစ်လာတယ်။ဒါကားလို့ပဲတစ်ဖက်ကအချုပ်ဆိုင်နေနေကတော့ဒါ2019မှာကျွန်တော်ပြီးတယ်။အထက်ချုပ်လုပ်ငန်းအသေးစားကတော့2019 18 19ပေါ့နော်။အာပြီးရက်19နှစ်ကုန်လောက်ကြီးကျွန်တော်တို့အာဟိုစင်ရင်းပေါ့ရက်တည်လာနေနေလက်ကားလည်းရလာတယ်။အဲ့လားလို့ပဲကျွန်တော် 2019 မှာကအထက်ချုပ်လုပ်ငန်းလည်းဖြစ်လာကြတယ်ကျွန်တော်တို့ကဒီအချုပ်ဆိုင်ဆိုတာကိုကျွန်တော်တို့ဖိတ်သိမ်းပြီးတော့2019မှာကျွန်တော်ရန်ကုန်ယူဆောင်လာတာပထမဆုံးကျွန်တော်ရဲ့ relay ပေါ့နော်ဆိုင်ပွဲဖွင့်တယ်။ဒါကတော့2020မှာဒီလိုကအချုပ်ဆိုင်ဆိုတော့ကျွန်တော်ဖြတ်သိမ်းပြီးတော့ကျွန်တော်အခေဆိုင်ဖြစ်နေလက်တိုက်ဖွင့်တယ်။ညာပြီးခဲ့တဲ့အခေဆိုင်ဒီနေ့ကတော့တစ်ဖက်ကလည်းထေကျုပ်လုပ်ငန်းပြင်ပြောင်းလဲလာလို့တစ်ဖက်မှာလည်းကျွန်တော်တို့ရဲ့ဆိုင်ကမိုးတီတီလေးလေးဖက်ရှင်နာမည်နဲ့2022 23မှာဆိုတော့အလက်ရှိအခြေအနေပေါ့နော်။ဒါရေပေါ်မှာလည်းကျွန်တော်တို့ဆန္ဒအရပေါ်မှာပဲအများစုကြက်ကြည့်ပြီးတော့စုစုပေါင်းအားလုံးကကျွန်တော်ဆိုင်ပေါင်းကျွန်တော်တို့23ဆိုင်ပေါ့နော်အလက်ရှိကနေပေါ့ဖွင့်ထားတာ။ဒါကတော့ကျွန်တော်တို့ရဲ့လုပ်ငန်းတိုးတက်ခဲ့မှုအကျဉ်းနဲ့အရှိန်ဖြစ်ပါတယ်။ဒီလုပ်ငန်းဝင်ဘေးရန်ရင်းရှင်ကြီးကတော့ကျွန်တော်တို့ဒီအလုံးသမားဝန်ကြီးဌာနအောက်မှာရှိတဲ့ကျွန်တော်တို့အခေယုံနဲ့လုပ်ငန်းပစ္စည်းစိတ်ဌာနတို့ပြီးကျွန်တော်တို့အလုံးသမားညွှန်ကြားဦးစီးဌာနတို့နောက်ပြီးခုနကပြောတဲ့စက်မှုစစ်ဆေးကြီးကြေးပေါ့နော်ဒီဦးစီးဌာနနဲ့ကျွန်တော်ပူးပေါင်းပြီးတော့မှသူတို့ညွှန်ကြားချက်တွေနဲ့ကျွန်တော်တို့အတိအကျပေါ့နော်လိုင်းလာပြီးတော့ဒီစိတ်ကြီးသွားမဲ့ဘိုင်းလေးတို့တို့ဒီအလုံးလုံးနဲ့ထိခိုက်မှုတွေအကျဉ်းမြင့်ပြောကျွန်တော်ဒီမျက်လုံးကပါတက်တာမျိုးတွေပြီးလို့ရှိရင်ဒီကတည်းကလို့ရှင်လက်တွေပါရှိမှာပြီးတော့ကျွန်တော်တို့အလိုက်ဝင်စင်ပြီးတော့သွားတာမျိုးတော့ဒါမျိုးတော့အချိန်ကတော့ဒီထုတ်ပြန်လာတဲ့ဥပဒေတိုင်းအညံ့များတဲ့နေရာကျွန်တော်တို့အကြည့်ကြထုတ်ဆောင်သွားပါတယ်။ဟုတ်ကျွန်တော်ကတော့ဒီလုပ်ငန်းစတင်ခဲ့တဲ့အဲအချိန်လည်းကျွန်တော်ဝန်ထမ်းလည်းလုပ်ခဲ့ပူတာရဲ့နောက်ပြီးနောက်ပိုင်းမှာကျွန်တော်ပြင်ပမှာစူရနဲ့ပတ်သက်တဲ့ဒီတိုင်းဒီတည်ပြီးနောက်ပိုင်းမှာကျွန်တော်လုပ်ငန်းစတင်ရကျွန်တော်တို့မှာဒီ mission vision ကိုပဲလို့ဆိုပြီးတော့ဟိုတွေကတကယ်လုပ်နိုင်တဲ့အချက်ရှိပါတယ်ပေါ့mission နဲ့ vision ကိုကျွန်တော်လုံးပြီးပြောမယ်ဆိုတော့ကျွန်တော်တို့ကဒီပြည်တွင်းကောပြည်ပစိတို့ကကျွန်တော်ထိုးပေါက်နိုင်တဲ့ဒါ high quality ပေါ့နော်ဖြစ်ရေးဆိုတော့အခုတည်းအရင်အားသာခဲ့တဲ့လုပ်ငန်းတွေအားလည်းကျွန်တော်ကြည့်လာပါတယ်နော်ကျွန်တော်လည်းဒါထပ်ပြီးတော့ပုံကောင်းအောင်လုပ်ဆောင်ရွက်တာရှိပါတယ်ကျွန်တော်တို့ရဲ့ဒါစံနှုန်းသတ်မှတ်ချက်ကတော့အကြမ်းကျွန်တော်တို့က၄ချက်ရှိပါတယ်အဓိကတော့ဝန်ထမ်းတွေရောကျွန်တော်တို့ကိုယ်တိုင်အဓိကတာဝန်ယူမှုပြည်နဲ့ကျွန်တော်လုပ်လုပ်ကြတယ်ပြီးလို့ရှိရင်ဒီလုပ်ငန်းဝင်ပျော်ရွှင်မှုဖြစ်အောင်ပေါ့နော်အမြဲတမ်းအဲ့ဒါကိုကျွန်တော် 100% အမြဲတမ်းလည်းအားယူဆိုင်ပါတယ်အပြီးလို့ရှိရင်ဒါဝန်ထမ်းတွေအနေနဲ့လည်းဒီအလုပ်မှာမကိုမကက်ပဲနဲ့ဒီစိတ်ရစီးရပါတော့အပြည့်ရှိတဲ့ဝန်ထမ်းတွေကျွန်တော်တို့ကျွန်တော်တို့ကိုယ်တိုင်ပေါ့နော်အပါအဝင်ဒါကိုကျွန်တော်စံလုံးဖြစ်ပါတယ်နောက်ဆုံးစံလုံးကတော့ကျွန်တော်တို့ရဲ့ပိဿအပါပေါ့နော်အဲကိုရီးယားဆိုကိုရီးယားသားအစ်စ်အတားမျိုးပေါ့နော်အချင်းချင်းပိဿအပါမှန်ကန်မှုပြီးရင်ကျွန်တော်တို့ရဲ့ကက်တင်ပေါ့နော်ကက်တင်တိကျမှုဒါစံလုံးပြည့်မှုအပြီးလို့ရှိရင်ခုနပြောတဲ့ဒီအရေးချင်းကျွန်တော်တို့သတ်မှတ်ထားတဲ့ credit line ပြည့်နေတဲ့ဝန်ထမ်းတွေနဲ့ကျွန်တော်တို့အရင်ပြည့်မြင့်မာတဲ့ပုံစံဖြစ်ဖို့ဆိုတာကျွန်တော်တို့ရဲ့စံနှုန်းကြီးချက်ဖြစ်ပါတယ်အဆိုပါမိုးတီတီအထည်ချုပ်နှင့်ပြန့်ချီရေးလုပ်ငန်းဆောင်ရွက်နေသည့်အတွက်ဒေသခံပြည်သူများလည်းအလုပ်ကံအခွင့်အလမ်းများရရှိပြီးအဆင်ပြေလျက်ရှိကြောင်းသိရပါသည်ဒီသတင်းကိုပြည်မနာမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်ရှင်